ဒီကနေ့အတွက်နေ့စဉ်သတင်းလေးကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့ရွှေတိုက်စားပြီးတော့နိုင်ကြနေတဲ့တရားကိုပြင်ဆင်ပြီးဖြစ်ပြီးညဝတီကော့ကရိတ်သွားကားလမ်းဟောင်းမှာကားလေးတွေကိုဖြတ်တန်းခွင့်ပြုရဲဆိုတဲ့သတင်းကားလမ်းပိုင်းအချို့ရေချော်နေပြီးစစ်တွေမြောက်ဦးမင်းပြခီးတဲ့တင်ကားအချို့ပြင်ဆင်မှုရရရဆိုင်နေဆိုတဲ့သတင်းအစရှိရဲ့နေ့စဉ
pinsin BCB phi yue mya di concrete twa ka lai ha ma ka le yue ko phyat tan kwin pyu le so we tadin ma taw niya chou cha mu chaung a sha lan ma ji pyesi twa le phin mya di concrete twa la me ka yue ko yakhe lan ha ma phyat tan twa la bo pyu lo khe bi me lan ha ma le jwe dai sa mu chaung pyesi mu le phit paw khe ya chaung pyan le pyin sin mu le pyu lo khe ya ba de a khu lo pyan le pyin sin ya ma ဒီတိုင်းစားမှုကြောင့်ပျက်စီးသွားတဲ့လမ်းပိုင်းတွေကိုပြန်လည်ပြင်ဆင်ခြင်းတရားကျိုးကျွာအနီးမှာရှိတဲ့ဒီတိုင်းစားမှုကြောင့်အောက်ကိုနှိမ့်ချသွားတဲ့တရားတွေကိုတာဝန်ရှိသူတွေကအချိန်မီပြန်လည်ပြင်ဆင်မှုတွေပြုလုပ်ခဲ့ကြပါတယ်။ဒါကြောင့်ပြန်လည်ပြင်ဆင်မှုတွေအချိန်မီပြီးစီးသွားသဖြင့်မြောက်ဝတီကွန်ကရစ်သွားကားလိုက်ဟောင်းကတဆင့်ကားလေးတွေကိုဩဂတ်စ်လ10ရက်နေ့ပိုင်းမှာစတင်ကဖြတ်တန်းခွင့်ပြုခဲ့တယ်လို့သိရပါတယ်။အခုလိုဖြတ်တန်းခွင့်ပြုရမှာကားလေးတွေကိုတော့ဖြတ်တန်းခွင့်ပြုခြင်းဖြစ်ကားကြီးတွေကိုတော့ဖြတ်တန်းခွင့်မပြုသေးကြောင်းဒေသခံလူမှုကူညီအသင်းတွေကတည်ရပါတယ်။တောင်ပေါ်လမ်းဟောင်းကကျင်းတော့ကားကြီးတွေကိုဖြတ်တန်းခွင့်မပေးသေးရပါကားလေးတွေကိုတော့ဖြတ်ခွင့်ပေးတယ်။အဲဆောင်ကားလောက်အထိဖြတ်ခွင့်ပေးပါတယ်။အဲ့ဒီလမ်းကျောကနေသွားမယ်ဆိုရင်လမ်းအစီအနေနဲ့ရာသီဥတုအခြေအနေအရမဖြစ်မနေသွားရမယ့်အကြောင်းရှိမှသာသွားကြစေခြင်းနဲ့တချို့နေရာတွေဆိုအတန်အစင်းကားတွေနဲ့ပိတ်နေကြရဲလို့လူမှုကူညီရေးအသင်းဝင်တဦးကပြောပါရယ်တောင်နေရာကြိုကြမှုကြောင့်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တဲ့အာရှလမ်းမကြီးကိုလည်းပြန်လည်ဖြတ်တန်းသွားလာနိုင်ဖို့အတွက်တာဝန်ရှိသူတွေကယာယီပေးလီတရားထိုးဖို့ပြင်ဆင်နေရရှိကြောင်းသတင်းရရှိပါရရှင်ဆက်လက်ပြီးတော့ကားလမ်းပိုင်းအချို့ရေကျော်နေပြီစစ်တွေမြောက်မင်းပြခရီးသည်တင်ကားအချို့ပြေးဆွဲမှုယာယီရဆိုင်နေဆိုတဲ့သတင်းမှကျခိုင်ပြည်နယ်စစ်တွေမြို့ကတဆင်မြောက်ဦးနဲ့မင်းပြမြို့တွေကိုပြေးဆွဲနေတဲ့ခရီးသည်တင်ကားအချို့ကကားလမ်းပိုင်းအချို့မှာရေကျော်နေရကြောင်းပြေးဆွဲမှုရရဆိုင်ခဲ့ရတယ်လို့သတင်းရရှိပါတယ်။ကြောက်တော်မြို့နယ်ကန်ဆောက်တောင်အနီး၊ကွဲအုံးချောင်းကျွော်အနီး၊ပိန်ချောင်းကျွော်အနီး၊တရက်တပင်ကျွော်စီအနီးနဲ့ကြောက်တော်နဲ့မြောက်ဦးကျမ်းမှာရှိတဲ့တိန်ညိုကျွော်အနီးတို့မှာဩဂတ်လ10ရက်မနက်ကစတင်ကကားလမ်းမပေါ်ကိုရေတပင်ခန့်အထိကျော်နေတဲ့အတွက်ခရီးသည်တင်ကားအချို့ကိုရာရဆိုင်ထားရခြင်းဖြစ်တယ်လို့ကားသမားတွေကပြောပါတယ်။ညီသေးနေအထိရနာထားမယ်ဆိုတာကိုတော့လောလောဆယ်မခံမနိုင်သေးဘူးလို့လည်းဆိုပါတယ်။လက်ရှိမှာမင်းပြမြောင်ဦးနဲ့အကြောက်တော်မြို့နယ်တို့မှာမြေရွေဆက်လက်မြင့်တက်နေစေဖြစ်ပြီးတော့လေခွေးပြည်နယ်ကတဆင့်ကားလမ်းမပေါ်ကိုလည်းရေရွေကြုံလုံးရရှိနေကြောင်းကားသမားတွေကပြောပါတယ်။ဒါပေမဲ့အချို့ခရီးသည်တင်ကားတွေကလည်းအခြေအနေတွေကိုကြည့်ကပြေဆဲခဲ့မှုတွေရှိခဲ့တယ်လို့ကားသမားတွေကပြောပါတယ်။မိုးကဆက်လက်ရွာသွန်းလျက်ရှိပြီးတော့ကားလမ်းမပေါ်တွေကိုရေတွေနဲ့ဆက်လက်အကျော်ရောက်ရှိနိုင်တဲ့အတွက်မနေ့ကမှလည်းခီးတဲ့တင်ကားတွေထွက်ခွာနိုင်မှာမဟုတ်ဘူးလို့ကားသမားတွေကပြောပါတယ်စစ်တွေရန်ကုန်နဲ့စစ်တွေမန္တလေးကိုပြေးဆွဲနေတဲ့ခီးတဲ့တင်ကားတွေနဲ့ကုန်တင်ကားတွေကတော့ညီညာထားခြင်းမရှိသေးဘဲနဲ့ပြေးဆွဲနေကြဆဲလို့ကားကိတ်တောင်ဝင်ရှိသူအချို့ကပြောပါတယ်ရခိုင်ပြည်နယ်အတွင်းကြောက်တော့မြောက်ဦးနဲ့မင်းပြမြို့နယ်တို့မှာဩဂတ်လ9ရက်မနက်9နာရီခွဲကနေဩဂတ်လ17ရက်မနက်9နာရီခွဲအထိ3ရက်အတွင်းမိုးအလွန်သဲထန်နိုင်တယ်လို့မိုးလေဝသနဲ့ဇလားပေရပညာရှင်ဦးဝင်းနိုင်ကသတိပေးထားပါတယ်။အခုလိုမြေရည်နဲ့ချောင်းရည်တွေမြင့်တက်နေတဲ့အတွက်ကြောက်တော်မြို့နယ်နဲ့မြောက်ဦးမြို့နယ်တို့မှာရှိတဲ့စစ်ဘေးရှောင်တွေအပါအဝင်ဒေသခံထောင်ထဲချီဘေးလွတ်ရာကိုရွှေ့ပြောင်းနေကြရတယ်လို့သတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဒုက္ခတကုံအင်အားအတွက် YBS များပြေးဆွဲနိုင်ရဲ့စီစဉ်နေရဆိုတဲ့တည်းမှာရန်ကုန်တိုင်းဒေသကြီးတကုံမျိုးသစ်တောင်ပိုင်းမျိုးနယ်မှာတည်ဆောက်နေတဲ့ဒုက္ခတကုံပြည်သူအင်္ဂါအင်အားမှနေထိုင်မဲ့ပြည်သူတွေအတွက် YBS ရေလိုင်းတွေပြေးဆွဲပေးနိုင်ဖို့စီစဉ်နေရလို့မျိုးပြားနဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနကနေသိရပါဗျ။အင်္ဂါအင်အားတည်ရှိနေတဲ့နေရာဟာရန်ကုန်မျိုးတွင်းနဲ့အနေနဲ့အလံဝေးတဲ့အတွက်ပြည်သူတွေတွားရင်းလာရေးအဆင်ပြေအောင်ဘက်စကားလိုက်နေစီစဉ်ထားပြီးတော့မကြခင်ကြေးဆွဲနိုင်မှာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်အင်ယာဝင်းထဲမှာယာယီဈေးတစ်ခုကိုလည်းစတင်တိစောက်ဖို့ဆောင်ရွက်နေပြီ။နောက်ပိုင်းမှာစူပါမားကတ်တွေမှာလျှောက်ဖွင့်လှစ်နိုင်တဲ့အထိဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။
Lashi Maro, Batama say a chain. A camp bound, Tangia, Tonsa, Shikan, BC Navy Pippi. A good August Nagoma, Saturday in Tilo Yavi Pitello Diawari. To the answer any name, Lamet Dizian Balama, a camp bound Shiazo, Taman BC Ma Pippi. The town of Sir Ligunit Epe Lamaro. Anga Aya Seaman Gang, a lonesome BC Ma Pitello. Nobiane Aya Pumu Uzi Tanangani Diawari. Nasantin de Bogaro. Taika Waititi ko letter quick bian down ke de reader aura so yit de motion asora reader aura ne director Taika Waititi do ha chit tu bwa ga ni tait tu sei pe letter khe ja ja jaw tharo ni ya a chang ko lo media re ka tait mi ti ja de ba bu da ba mai le ma ja de kin ga pyu lo khe de voice magazine ne interview ma be tharo ni ya ye lu ma ti de ye a chang ya re ko pyo pya taw wa de august la le ye ni ma thwet shi la de voice magazine ne ga interview ma raw Rita or a Becca starting the yaw, Taika Waititi go let her quit down here, look your piano body. Thronia got California Pinega, Pence Prince go, a bandit key 20, Taroma Bay. Through a dread Zimayati Lango, Rita or a Becca Salan Kaya with the Yamari. Through a Mingla Sanguro, let her quit down the yaw, get that a bad name it down my way. Luninelli net did a six in Pakia Chipari. Training Marshall in the other low, Tonoro Mingla Sango, let him all look at him hope out, didn't they man him hope out? Ellie got Tonoro in my look here. Mingla Sandra, pick her every the girl, so about she away she worry. To get in his old thing in it with that sweet baggy hour. Tonoro me barry got all, so gone leave it, Mingla Wiggle the Kayama, look your piat tower. Taika Waititi ha, at that laser shin is she with Pippio, a shame in our cool she gave worry. Eric ain't down a yard at clean me out of Shiba the A. Rita Uragaro, at that thousand and eight cannot she debut, and Yangale ain't down with Jabu de Babu. Nayal Jama, at that's a town near Camp Guahabi me. Rita Oare, Taika, why did you react to Yigaro, save Jabu, Bobby O? Dear and dearly, the dolly got chicken you treat Jabu Yamarish. Okay, I say, dig a little address in the next season, go up to Mamma Yanazi Marie, pray that your alumni, Shrelands and Nita was a shame.